ဒီလို background green screen တွေကို DaVinci Resolve မှာဘယ်လိုဖြည့်ရမလဲဆိုတာကျွန်တော်နဲ့တူလိုက်လုပ်ကြည့်အောင်အရင်ဦးဆုံးကျွန်တော်တို့ကြိုက်တဲ့ background တစ်ခုကိုရွေးချယ်မယ်ကျွန်တော်ကဒီ DaVinci Resolve မှာရှိတဲ့ background တစ်ခုကိုရွေးလိုက်မယ်အဲ့ဒါကိုရွေးဖို့ကျွန်တော်က effect ကိုသွားပြီးတော့ generator မှာသွားပါပြီးရင်ကျွန်တော်ကြိုက်တဲ့ background တစ်ခုကိုရွေးလိုက်ပါကျွန်တော်ကဒီ solid color ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်ကြိုက်တဲ့အကြောင်းတစ်ခုကိုရွေးလို့ရပါတယ်ဒါကိုကျွန်တော်တို့ဒီမှာဒီဘက်မှာ color ဆိုပြီးဒီမှာကြိုက်တဲ့အကြောင်းတစ်ခုရွေးလိုက်မယ်ရောင်ရွေးပြီးဆိုရင် okay ကိုနှိပ်လိုက်ပါပြီးကိုလိုချင်တော့ပမာဏပဲထားလိုက်မယ်ပြီးတာပဲကျွန်တော်တို့က media ဖို့သွားပြီးတော့ကိုဖြည့်ရှင်တဲ့ background green color ကိုပေါ့နော်အဲ့ဒါကိုဒီကနေဆွဲထည့်လိုက်ပါ background ဖြတ်ဖို့ကျွန်တော်တို့က effect ကိုသွားပြီးတော့ဒီ open effect ကိုနှိပ်ပြီးတော့ကျွန်တော်တို့က 3D keyer 3D ကိုရေးထည့်လိုက်ပြီးတော့ 3D keyer ပေါ်လာမယ်အဲ့ဒါကိုကျွန်တော်တို့ကဒီ video မှာထည့်လိုက်ရပါတော့အဲ့ဆို effect ပေါ်လာပြီတချို့ကဒီမှာဒီလိုမျိုးရှိနေမယ်ပေါ့နော် transfer တော့ပါရှိနေမယ်အဲ့ဒါကိုကျွန်တော်တို့ကဒီဟာနှိပ်ပြီးတော့ဒီ open effect overlay ကိုရွေးလိုက်ပါတော့ပြီးရင်ကျွန်တော်ဒီဘက်မှာတွေ့ရလိုက်မယ် 3D keyer ပေါ့နော်ဒီကောင်ကိုနှိပ်လိုက်ပါတော့အဲ့ဒါကိုကျွန်တော်တို့ကဒီလိုမျိုးဆွဲချလိုက်ရုံပဲဒီလိုမျိုးရပြီပေါ့နော်ဒါပေမဲ့ကျွန်တော် background ကဒီအစိမ်းရောင်လေးစီသေးတယ်ပေါ့နော်ဒါကိုဖျောက်ဖို့ကကျွန်တော်တို့အောက်နဲ့ဆွေ့မယ်နည်းနည်းတင်မယ်ပြီးရင်ကျွန်တော်အောက်နဲ့ဆွေ့ပြီးတော့ fitness မှာလာပြီးတော့ဒီအောက်ဆိုတစ်ခုမှာပေါ့နော်နည်းနည်းလေးဆော့ပေါ့နော်တော့နည်းဆော့မယ်အရင်ဆော့ရင်ကျွန်တော်ဒီမျိုးအမျိုးဟွာတွေတွေ့ရတာပေါ့နော်သိမလောက်ဘူးပေါ့နော်ဒါကိုကျွန်တော်နည်းလေးပြန်တင်ပြီးတော့ဒီမှာ blend radiant မှာကျွန်တော်တို့ကနည်းနည်းလေးလောက်မယ် okay green screen တော့သိမပြောက်သေးဘူးပေါ့နော် black clean ပေါ့နော်အဲ့ဒါကိုကျွန်တော်နည်းလေးတင်လိုက်မယ်အဆင်ပြေပေါ့နော်ကျွန်တော်ကြည့်လိုက်အဆင်ပြေသွားပြီပေါ့နော်ခု okay okay ကဲဒီဗီဒီယိုကဒီလောက်ပါပဲကျေးဇူးတင်ပါတယ်